することが。なオーバーね。いや手を反対通してかぶるね。やるぞ。ไลน์อะไรมากองเปียเนาะสโนว์ทาวเวอร์น่ะแจ่เลยอ่ะแจ่ตาเนี่ยเอาเดี๋ยวนี้ถ่ายไหนมาดิเนาะอาเปดาญิงอาเปดาญิงอาเปตอยะอาชิวาหมดถ้ามากวยแกลุโลไหนนะวะเลยจ้ะเนาะตอนนี้โนตะเมสัตติญาชิวาอยู่เนาะมิงลาวาไอ้อยู่ซะไปก่อนเนาะสบาโบดันเนี่ยไอ้ซะไปไปโตตัวเลยป่ะเนาะเอ้ยไลน์มากองเนี่ยจ๋าเลยอัพไปเนี่ยโหตังค์เงินนี่เจตุย้ายติมาเลยแค่ต่อได้แบบแม่ดูแลป่ะเดี๋ยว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 เดี
မက်လက်3ပါပုံပုံပုံတယ်ပြန်ပါဟေးလက်3ပါမက်1 3ပါဗျာ1 3ဖြစ်တယ်နော်အမှတ်1 3ပါလိုင်းကတော်တော်ဆူဆူပါဘူးဟုတ်တယ်ရယူပါ1 3ပါရယူပါဟေးဟုတ်ကဲ့ပါလိုင်းဝေးပဲအမိုင်ကျေတွတင်ပါတယ်ဟုတ်ကဲ့ပါဗျာညီနော်3 1မှာစာဝေးချိန်ပါဗျာဟုတ်တယ်ထဲအောင်ကြီး3 1 3ပါဘုံဘုံမြေရောတာရောတာပါကင်နီကင်တာတော့မဟုတ်ဘူး1 3ပါဗျာနော်ခုပြအမှတ်1 3ပါ1 3ပါရာကွာမက်3 1ပါဗျာ3 1ပါရာယူပါကိုဝေလင်းပထမပွဲကကကြီးလို့နိုင်သွားပြီဗျာနော်10မက်15မက်နဲ့ပါဒါကြီးခေါင်းချင်းอ่ะเนาะပြတ်တယ်လေပထမပွဲကတော့လူနိုင်သွားလဲဆိုကကြီးလို့နိုင်ကိုဇာမင်းအပင်းနဲ့ကျေးဇူးတင်ပါတယ်ချင်းသားကောင်းနေပြီတော့ငေါပင်ပန်းနေတယ်တော်စင်ဝမ်းဝမ်းကိုကြာနေပါတော့ဒီကနေကန်နေပါနော်အရင်လည်းခတ်ဘူးပါဗျာနော်တော်စင်နိုင်ထားတာပါဒါပေမဲ့ဟိုဘက်ကလည်းသူ့နေကိုရောက်တော့လေးပြန်ခတ်ပြီးတော့ဗျာနော်မက်1 10ပါတော်တော်ကုန်မှာမကုန်ပါဘူးဗျာကျွန်တော်တို့ကလည်းဘတ်ကိတ်ဝယ်ထားတာနော်ကျွန်တော်လည်းစိတ်အေးထားပါနော်ကျွန်တော်တို့တရားဝဲကုန်တာကြီးတဲ့လူတွေကလူအများကြီးကုန်တာလေစစ်ဝမ်းပါစစ်ဝမ်းပါချုပ်ဆိုးပြီးတော့စော်အရန်ကြည်တာကိုတယောက်ပဲရှိရည်ရည်နော်တောင်းလိုက်လိုင်းမကောင်းွာနေဘူးထဲမှာတွေ့ရတာ1 10ပါအားတိုက်စားဖြစ်တယ်နော်အဲ့ဒါမှလည်းမှာချုပ်ဆိုးပြီးတော့စော်များတာကိုတယောက်ပဲရှိရည်နော်
ကောင်းပါဗျာတက်ဘူးနော်ဆက်ဝမ်းမှာဟုတ်တယ်ကိုပြေးတာနော်ကိုပြေးနေမှာအတိထဲလိုက်ဟိုဘက်လည်းမခတ်တော့ဘူးအတိစားပစ်ပါတဲ့ခန်းချင်းတော့တင်ချင်းတော့အများကြီးပေါ်ပါရနော်ဆစ်ဝမ်းမှာပေါ်တယ်အမဆစ်ဝမ်းမှာမဆေးဘဲဝမ်းမောဖြစ်တာလေတကားကြီးပြစ်ရှင်ဝေးရဲ့မဆေးဘဲဝမ်းမောသူမင်းရဲ့မဆေးဘဲဝမ်းမောမဘွေးရတော့နော်တော်တင်တို့နိုင်သွားပါတယ်ဗျဝမ်းဆေးဘဲမောမဝမ်းဆေးဘဲမောသာဘစ်ချိန်မှာမဆေးဘန်ဝမ်းပါဗျာနော်ဒီပွဲကနည်းနည်းကြာမယ်ပါသားအခုပွဲဖြစ်တယ်သာဘစ်ချိန်မှာ17ပါဗျာဟာ17ပါအဲ့ဒီချိန်မှာ71ပါဗျပထမဝဲကဝလူနိုင်သွားပါတယ်ဗျဟုတ်တယ်သသားကြီးတို့အမှတ်နှိမ့်နေပါနော်71ဝမ်းမှာဝမ်း7ပါမှာ17ပါဗျအာစီမလိုက်လာပါဘူးဗျာနော်အာစီရန်ကုန်ပြန်ရောက်နေပါတယ်မန္တလေးကနေတန်းအောင်ခေါ်ရပါတယ်ဗျာနော်အေးလိုက်ပေးရတယ်မတွေ့တော့ရောက်ပါပြီကလူနိုင်ထားပါလေနော်ဘူရပွဲလဲမက်အတာနဲ့ဥဆောင်နေပဲနော်ကပလူတို့ကတော့ဟုတ်တယ်နော没压了我不要然后刚在家了大家一路不打完呀然后不会洗吧昨天我们不会洗的昨天底下那个我们昨天有客兵嘛昨玩射呗嘛，不你妈的，莫喂！不录表么？两个都，刚在杀了喏。明天有你录不？刚好录的嘞。打也不录的嘛，那超哩。ไล่มากองเว้ยดิมาไล่นี่ปิ๊บๆจ่าเนี่ยปูอ่ะปูเนี่ยจ้อยแล้วปูล่ะดิยาวยาวเฮ้ยจ้องตาเนี่ยโตอ่ะผิดมาหมดเนาะถ้าจ้องตาโตแกบลูโตตอนนี้โตอ่ะเรียนเนี่ยอุ้มหยองกระเล่มาดูแค่เนี่ยไอ้ปวยอ่ะมันผิดเลยOh, my God.
မှတ်27ဖြစ်သွားပါပြီเนาะတသားကြီးတို့တမှတ်တက်ပါတယ်ရာယူပါဟေးမှတ် 72 ပါမင်္ဂလာပါဗျ။ラインမကောင်းရနော်တော်တော်။ရပါ။ဟေးဒီတော့ကကျောင်းတက်ရေးမင်းနဲ့မျိုးလေးကညီမလေးဆိုတော့ငါလည်းညီမလေးပေါ့။အမှတ် 72 ပါနော်။ကပလူတို့ခေါနံမက်ပါ။အတားကြီးတို့ကနံမက်ပါဗျာနော်။နေလဲပူပါတယ်။ကြောက်ရလဲပူပါတယ်။ไอ้ตู้กวินฉิ่งตัวอีกอ่ะเนาะ10แมตช์ยောက်อ่ะเนาะไอ้ขอเทียฉุบเนี่ยลุกๆเลยป่ะเนาะจ้าจีนนี่ဟုတ်တယ်กูติ้งๆอยู่เลยเนาะตัวนี้ตัวนี้10แมตช์ไอ้ตู้นะเนาะชื่ออ่ะนี่ไม่กวนเนาะโหโหเป้อะเตียนไม่กวนวะอูมึงโนเต็มแมตช์กว่ากวนไลค์กวนเลยไลค์เลยอ่ะအထက်ဗလာတင်ပါစားဆိုတော်တော်မြန်မာနော်တဲ့အဲ့ဒါသမားတွေခက်မဲ့ဆိုမှတည်လို့ရမှာနော်ပလာသမားကလည်းအေးတူးပါနော်ဒါကတော့ဆက်ပါရှင်ဘုတ်ပြတဲ့တာကြီးတော့နှစ်ဘတ်ပါမအိတ်တူးပါအဆီရောင်းငါအဆီအရောင်းไล่มาก้าวหน่อยนะป่าแล้วดิมาปู่ละดันเลยป่าพ่อปู่ละเสร็จลงมาหันปลุกจ้ะโอเคโคเปลี่ยนสับเนาะมากวยปู่สู้ไอ้2ป่ะเนี่ยมาไอ้2ป่ะကကြီးတို့ကဆွတ်ကျက်ဖြူနေအဲ့ဒါကကြီးတို့အဲပြောပြောဘာလို့ like လောင်းမိတဲ့စပွန်ဆာကိုပေါ့နော်ဝါသနာရှင်ပါပဲဟဲ့ဒါတောင်ကွာကိုလေနော်တောင်ကွာဒီထိတော့ like အားပေးတာကကြီးတို့တော်စင်တို့ပွဲဆုံးအမေ82ပါတော်စင်စားပေးပါဗျာစာဘက်လုံးထပ်ပေါက်တယ်ဗျအမှတ်92ပါ92ပါ92ပါเฮ้ยเจ็ดคิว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 เฮ้ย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 เฮ้ဝေးပါတယ်အမှတ်3တက်ပါဗျာနော်3ရိုက်တာ3လက်ပါကိုသေးတို့အမှတ်တက်နော်ရောင်းပါဟေးဟာ
ပြီပါเนาะတိုင်းရောကျောင်းပါဖွေးမဖြစ်ပါနဲ့ကွာအကြောင်းတရားဘာဖြစ်လဲဒီလောက်ဘာဖြစ်မှာเนาะအေးစေပါကိုနေထိုင်နေတရပူတယ်ကွာတိုင်းမဲတော့ပါဒီကအတိုင်းပဲကိုရေထိန်းနေတယ်ကျနေဟာအဲ့လောက်ထိန်းနေတာပေါ့ဘိုးတန်းပါဗျာနော်တလိုက်တို့၄မက်ကျပူတို့၁၀မက်ပါဟာစားပစ်ချိန်ပါဗျာနော်တော်စင်းစားပစ်ပါဘယ်တော့မှမနှောက်ရတာအောက်စနေပြည့်လို့ပြောဒီမှာပြောတာလာတော့ဟုတ်ကဲ့နည်းနည်းအောင်မစင်းအောင်စင်းမလားလူအပေါ်မှာထင်နေရချင်ချင်ရတဲ့ဘောအရမ်းဟုတ်လားဒါကွာလည်းလမ်းမလို့စိတ်ညစ်ကြတယ်နော်ဘွာလာပဲအရင်မပိတ်ဘူးနော်ဘွာ။တော့နိုင်ွယ်လာပါရှိတယ်။ဟုတ်ပါပါ။စိတ်မပိတ်ဘူး။ပေါ့လေးဘွာလောက်ရောက်တယ်ရောက်။လေးလေး။ဒါတရားရင်တရားရင်အဲ့တော့။စိတ်ကြောင့်မောလို့အရင်ကဆောက်နေရော။လေးလေး။ရဲရဲသွားလေ။ဟာ။သူစိတ်ညစ်တယ်။အင်းညောင်းဆက်ခဲ့တယ်။အခုကျန်တော့လေနဲ့ပြန်မလာလို့။ဟာသကြီးစလုံးငါပြီတော့လေ။ငါပါလာ။ဘာကောင်လိုက်ကားလိုက်လာ။လိုက်ကားကျော်သွားမခံဘူး။လိုက်ကားနဲ့ကုတရားတွေတော့လေ။သူ့တော်လည်းလိုက်ပါဘာဘာလဲ။ဟုတ်လားတော့ဒီမှာလမ်းညွှန်ကြီးလမ်းကျော်ဆိုင်ညမှာကျဲတို့ရောရထားတယ်မတော်လဲအေးကျဲတို့ရထားချင်းနော်ဟမ်ကျဲတို့မရထားမြတ်တယ်အဲ့တော့ကျဲတို့မှာလက်ကူတာကြီးရမလားအဲ့လေညနေပဲဒီတော့ဒီကျဲတို့ရောရထားစီပါဟုတ်တယ်ဟုတ်တယ်ဆက်လာမှာဆက်လာနော်ဘုံမှာတူးတော်လေးမှာဆင်းလိုက်ပြီးပြီးအေးစီပဲညာရောအုံးလေးနိုင်ငယ်ရေအပေးထားပါအသေးလေးလေးပေးပါငယ်ဆက်ဖို့ပြန်စားနော်ရပါဘောရပါဘောဘင်းကကွန်မန့်မကြီးရနော်အသေးလေးမပေးဘူးနော်ရက်ဆက်တယ်လို့11 4ဖြစ်သွားပြီပါနော်ဟဲ့ကိုပြေတတိုင်းတော့စိတ်တက်ကြနေတဲ့ပုံစံမြင်တွေ့ရရပါနော်ဘယ်လိုအမှတ်လဲရမ်းကွာွားဖြစ်တဲ့လို့ပါတော့အောက်ခံပွဲရတော့ဒါတော်စင်ကပ်ဘလူးအကြိုက်ဖြစ်တယ်ဗျာနော်အမှတ်4 11ဖြစ်သွားပြီဗျာနော်စားပစ်ချိန်မှာဝေးသွားတယ်ဗျာ11 4စားပစ်ချိန်မှာအမဘွေ SM 15မှတ်ပါဗျာနော်တတိုင်းတို့10မှတ်ကပ်တို့15မှတ်ပါ11မှာ4 11မှာfight 11 မှာတတိုင်းတို့တမတ်ထက်တယ်ဗျာနော်အဲ့အသေးပေးရတယ်လိုက်ရန်ရှယ်ပေးရတယ်ပေါ့နော်ကြည့်ရှုပေးတဲ့တယောက်ချင်းစီရန်ကိုကျေးဇူးတင်ပါတယ်ဒီဖွင့်ပွဲကိုအနိုင်နဲ့ပုံပြီးတော့အခုဒီလိုအလိုချကရနေတော့ဖိုက်ပါလားလိုက်တွင်နေမင်းတို့နောက်နေနေတော့ဖိုက်ပါ15ပါကိုနေတော့ဟုတ်ကဲ့ကလေးလေးနည်းနည်းဖယ်ပါဟုတ်ကဲ့ပါပြောလိုက်ပါအဲ့ဒါတိုင်းမတော်ဘူးလားကလေးလေးမျက်နှာမှာအပြုံးနေနဲ့ဝေစာနေပါတယ်ဗျာနော်ကလေးလေးမောင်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 လေးကလေးလေးတော်တော်စားရတယ်ဒီလိုကလေးလေးတော်တော်စားရတယ်5 11မှာ
ဒီကစားပြီးတိုက်ရလို့ပဲဗျာနော်တချင်ကတိတ်မကွာဘူးစားပြီးတိုက်ရရယ်ဆယ်ချင်းလေးတွေ11 fight ပါ11 fight ပါfight 11မှာစားပစ်ချိန်မှာမတ်တမတ်ထက်တက်သွားပြီပါနော်ဆစ်11မှာတိုင်းအောင်ခေါ်လာပါဗျာနော်ကျွန်တော်လည်းခဏခေါ်ပါပဲနေအရန်ပူလို့ပါဗျာတော်တော်ပူတယ်လေညမတဲ့နေပူလဲခေါ်တယ်ပူတော့ဘဲတော့ပြင်းနေတာဟုတ်ကဲ့ပါတားကြီးထင်းထင်းမှရပါတော့စားပစ်ချိန်မှာ11 စစ်ပါဗျာနော်11စစ်ပါ11စစ်ပါဟုတ်ကဲ့ကိုကိုရေးပါဟေးစစ်11ပါစစ်11ပါဗျာစစ်11မှာစစ်11မှာတခါယူတမတ်ထက်တယ်နော်7 11မှာဗျာနော်တမတ်ပြန်လိုက်ရတယ်တမတ်ပြက်ကအဲ့ကဒါကြီးတော့တမချင်းတော့အမှတ်တွေ9မှတ်ထိလိုက်ထားနိုင်ပြီပြန်နော် 7 11မှာပေါ်မှာလည်းပြန်နော်ဒါကြီးရဲ့ဆယ်ပြင်းကနေတော့ခေါ်ပြတိုက်ဆယ်ပြီးအမှတ်တမတ်ထက်ယူထားတာပြန်နော်3မှတ်ပဲစားနေတာနော်အဲ့11ဖြစ်သွားပြီပြန်နော်လိုက်တာခေါ်ပြစားအောင်ဆောက်ပြန်နော်အဲ့11မှာအဲ့ဒီချိန်မှာ11 8ပါဗျာ11 8ပါဗျာနော်ဒါသတိရောတမချင်းစီနဲ့လိုက်လာပြီနော်3မှတ်အကွာဆိုတဲ့နေရာတော့ရောက်ရှိလာပြီဗျာဟာကျွန်တော်ကစားတဲ့ချိန်တုန်းကဆိုဒါဒီကလေးတွေကနော်မနိုင်ဘူးကျွန်တော်နည်းနည်းညင်းတာတက်မတ် 11 8ပါဗျာနော် 11 8ပါဗျာဟုတ်ကိုညံထုံးအောင်ပြောလိုက်ပါမယ်လိမ့်မလေးဖယ်ပေးပါဟုတ်ကဲ့ပါဗျာ 11 8ပါဟုတ်ကဲ့ပါဗျာဓာလီဓာလီဆက်ပြီးတော့ပေါ်ပါဗျာတွဲဖြစ်သွားပါပြီ
ါလိမ့်မလေးပြောလိုက်ပါမယ်ဗျာအဲ့ဒီလိုက်ဟာပြီးတော့တော့ဟာတော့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 ကျွဲအိတ်ပါဗျာဟုတ်ရဲ့ကြည်ပါဟုတ်ကဲ့ပါနော်ဝယ်ကြည်ပါမယ်နော်ဖန်ဝဘိုးတော့လာခဲ့ပါဒါဒုတိယအဲဒီလားကုံလုံးနောက်လားတဲမှာတော့နော်နောက်လားပထမပတ်ဒုတိယပတ်ထဲမှာတော့ပြိုင်ပွဲရှိပါတယ်နော်ဖိုင်နယ်ပွဲပါဒီဘိုးတော့ကွင်းမှာနော်တကယ်ဖိုင်နယ်အိုပန်နဲ့ဝိုင်းမှာရှိတဲ့ချင်းသမားအစုံလင်ကြည့်ရမှာပြီနော်ရန်ကုန်မန္တလေးနော်တောင်ကကစားသမားတွေအကုန်ကြည့်ရမှာပြီနော်မင်္ဂလာပါအောင်ရကြွယ်ဒုအိတ်ပါကကပြောနေပါဒုအိတ်ပါဟုတ်တယ်လိုင်းမကောင်းဘူးဗျာနော်ဒီဒီကောင်းဒီချိုးရဲနေလားလိုက်အေးဒီပါဒီချိုးရဲနေလားဟုတ်ကဲ့ဒုံဒုံလုံးမှာထိမ့်ထက်ထက်ရေနော်အေးတွဲပါဘောင်းခတ်ခြင်းကျွန်တော်အခုလေးကျင်ထားလိုက်မယ်ကိုပေးတာကြီးဆိုက်ချက်ဒီအေးပါဟိုတော့အဲ့ပါဗျာနော်စားပဲချိန်ပါဘာမှမရှိဘူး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 အမေ9ကျွဲဖြစ်နေပါပြီနော်9 2ပါဗျာနော်အမတ်ပြက်ကလည်း9ကလည်းဟုတ်ကဲ့ပါကွန်ပျူတာရောပြန်လာခက်မှာပဲနော်9 2ပါဟေးဟာလို9ကျွဲနိုင်ပါဗျာနော်12မှတ်6မှတ်ပါတော်လေထုတ်ချင်းရတော့ပိုက်တိုးသွားတယ်ဗျာနော်9တွဲပါโอ้ครับเฉยมาตွဲ9ပထမပွဲကတော့ကေဘလူးတို့15မှတ်10မှတ်နဲ့နိုင်သွားတယ်ဗျာနော်ဖိုင်နိုင်အိုပန်ပွဲပါဟုတ်ပါတယ်တိုက်ကောင်းပါရာဒီနေနော်နိုင်မဲ့နှစ်ဖက်နှစ်ယောက်သားကတိုင်မမိဘူးဖြစ်နေရဗျဖိုးပြင်းနေစားပစ်ချိန်မှာ9တွဲပါဗျလာလေဘီတောက်ကွာပြင်မကောင်းပြင်နေဘယ်နည်းချက်ချက်တာလိုက်ใช่ใช่ใช่ช่วยไหนตาไปเฉยมาโอเคป่ะเนาะ2บาทอ้าม้าเลยส่วนแม้ดิซาเบตายาเลยเนเน่กว่าว่ะเลยป่ะเนาะရုပ်တာဆိုးတာအတန်ကောင်းတယ်ကျွန်တော်အဓိကအတန်နဲ့လှုပ်စားတယ်ကျွန်တော်ရုပ်ပြရအောင်လို့ကျွန်တော်တို့အခုအဆိုးတော့စီးလီးထုတ်ဖို့တော့ကျွန်တော်နှစ်ခွေကန်းလန်းထားတယ်ခုပြောင်းကလန်းနဲ့တစ်ခွေထုတ်မယ်ဟုတ်ကဲ့ပါကိုညံထုံးအောင်နော်တော်တင်ဖြုတ်ချင်းထုတ်ပါတယ်ဒါပေမဲ့ကစားသမားတွေကမူဝင်ကတသားကြီးပါတိုင်းတွဲပါဘာပြန
ตั้งมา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 
ဟုတ်တန်းဖြစ်သွားပြီပါနော်ဘုရားခက်ပြီးထိုင်းပြန်ဟုတ်ပြန်ထိုင်းမှာပြန်ဆော့မှာပဲနော်ကျွန်တော်နော်ဒါဒီဘွဲခက်ဖို့တက်မြန်မာကြီးပြန်လာတာပါအမှတ်ကဟုတ်တန်းဖြစ်သွားပြီပါနော်23မှတ်10မှတ်ပါပထမဘွဲရောကက်ဘလူးလို15မှတ်10မှတ်နဲ့အနိုင်ရသွားတယ်ပါနော်Dan hold on.ဖုံမဲဘန်လေးကွေးမှာဖုတ်ပြင်းတဲ့စုံနေဟုတ်ကဲ့ပါသူတို့ထိုင်းပြန်လာပါတယ်နော်11ဖုတ်ပါ11ဟုတ်ပါဗျာဒီကောင်ကဟုတ်အလဲပဲမှာအဲ့ချိန်မှာ11ဟုတ်ပါဗျာနော်အဖိုးပြေတော်ကောင်ဒီနေ့တို့နှစ်ယောက်ကတိုက်မမိဘူးဖြစ်နေတာဖိုးပြေနဲ့တသားကြီးရယ်နော်တို့ရတန်မမိဘူးနှစ်ယောက်ကအချိန်ဆက်တိတ်မမိဘူးလို့ပဲခံစားရတယ်ဗျာဟုတ်11မှာဟုတ်11မှာဟုတ်11မှာကိုယ်တည်းစားပြပါဗျာနော်လေးမပါဗျာကိုယ်တည်းစားပြပါဗျာလေးမဟုတ်ပါလေးမမဟုတ်ပါစားပြချိန်ပါဗျာ11ဟုတ်ပါတတိုင်းစားပြပါဗျာဟုတ်လေလာမှာစားပြီးချိန်ပါဗျာဟာ nice set ပါဟောင်းတော့ဒီဟုတ်လေလာမှာThank you.
ဲ့ချိန်မှာဟုတ်လေဘက်မှာအဲ့မဲ့ကသားသမားတွေကသူ့ကြိုက်ကိုကြိုက်တဲ့ဝဲကြီးဆက်ကြတာကနော်ဒါခွဲတက်လို့ဖမ်းရနေအောင်ပြန်ဆင်းလာဖို့ပြေတော့နော်သူတို့ကလည်း final ပွဲကိုအားတာတယ်တသားကြီးတို့ကလည်းနော်ပါသားပွဲကျတော့တော်တင်တို့ကပြန်အားတာတယ်ကနော်ဒိမ့်ကလေးအပြန်ရဝင်ခဲ့ပါနှုတ်နှစ်ဖက်ကြောက်တပွဲစီနဲ့ဆက်ပြီးတော့မိုင်းပြန်ပြီးချကြတယ်ကနော်ဟုတ်ကဲ့ပါလိမ့်မလေးဖယ်ပေးပါဟုတ်ကဲ့ကျွန်တော်ပြောလိုက်ပါမယ်ဗျကိုလိမ့်မလေးနည်းနည်းဖယ်ပေးပါဟုတ်ကဲ့လိမ့်မလေးကိုမရှိသေးပါဘူးအေးဒီမှာတော့မဆက်မရှိဘူးဗျမဆက်ရှာအောင်မယ်မတက်ရတာတော့ခိုင်းလဲနာနေပါပြီခိုင်းလဲနာနေပြီကြောက်လဲပူနေပြီကြောက်တယ်ဒါကတော့ဥပြောက်ဘုံဆက်တန်ကြပါတယ်အကြီးရဆိုတော့ညနေမှလုံးမယ်ဟောတော့ကြောက်ကြအဲအမေဟုတ်11မှာပထမပွဲတော်တင်ကပလူးနိုင်သွားပါတယ်ဗျာနော်10မှတ်15မှတ်နဲ့ပါဟုတ်ကဲ့ပါဘလင်းကွီးမျိုးကွင်းရတယ်အားပေးနေပါတယ်ဟုတ်ကဲ့ပါဗျာနော်ရှယ်ပေးထားတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်မဆက်ကဘိုးတော့မှမရှိတာပြောတာပါအဘေချိန်မှာဟုတ်11ပါဗျဒီပွဲပြီးတော်တင်ဝမ်းဝမ်းပွဲရှိပါတယ်နော်ဒါဒီကနေကန်ကိုကြားနဲ့တော်တင်ဝမ်းဝမ်းခတ်ပြီးပါဗျာနော်ခြေတော့အရင်အများကြီးမဟုတ်ပါဘူးအဘေလဲဆိုဒီရောက်တော့သူကလည်းတော်တင်ခတ်ချင်တာကနော်တော်တင်ကိုအမှတ်တိတ်မကွာဘဲနဲ့ရှုံထားတာပထမတစ်ခါတော့ကိုကြားအဲ့တော့ပြန်ခတ်ချင်တာတော်တင်စားပဲတစ်လုံးပေါက်သွားပါလေကကိုမြေတည်းရဲ့ဆိုရင်မစိုးကြည့်ရတာမြင်ရမယ်ဟုတ်ကဲ့ပါဗျာနော်ဒါတသားကြီးလည်းကောင်းပါလေဗျာနော်ဘွိုင်းလည်းဖြစ်သွားဘွိုင်း11မှာဒီတသားကြီးကတကယ်ရုံးနေတာနော်တသားကြီးကချုပ်ပါဘွိုင်းပါရုံးမကျော်ရေးမဆက်မရှိလို့ခိုင်းနာတယ်လို့လေဟုတ်ကဲ့ပါကိုရဲကြီးကျွန်တော်ခိုင်းလေနားနေပါတယ်ဟုတ်ပြီဟေးဒီကနေ့လည်းမှာစပါးကိုကြိုးပြီးရပါဘူးရမယ်ဘောရပွဲလေးလက်ပြစုပြေးတော့ရှိပါတော့ဟုတ်ကဲ့ပါကပလူးအားပေးတယ်ဟုတ်ကဲ့ကိုကြဲတဲ့ကစားသမားကိုအားပေးပါနော်လေးပြပါလေကျွန်တော်ဆိုကျွန်တော်ကိုကျွန်တော်ပူအားပေးပါတယ်ဘာဖြစ်လို့လဲကျွန်တော်ကိုကျွန်တော်အားပေးမှကျွန်တော်အလုပ်တွေလုပ်နိုင်မှလိုက်လွှင့်နိုင်မှနော်ဟုတ်လေးပါဗျာတော့ပုတ်ပါလေဒီနေ့17မှာဒီနေ့ဘယ်စပတ်လာပြောင်းနော်နေပြောတော့ချစ်တူတန်းကြာပါလေးပါလေးလေးပါလေးလေးပါလေးခိုင်းပါတယ်လေးပါလေးခိုင်းပေးပါလေးဟုတ်ကဲ့ပြောလိုက်ပါပြီလေးမခဏခဏရှိနေပြီနော်ကိုတူလိုက်နောက်နေနဲ့ဆုပ်ပါလေးချက်ပေါက်ခေါင်းလေးနေနဲ့နောက်ဆုပ်ပေးပါလေလေးပါဗျာနောက်နေဆုပ်ခိုင်းပါမင်းလိုက်ပေါ်တယ်လိုက်တယ်မှာအိမ်ကြွားလားလေကြည့်အောင်လေလေကွတ်ပါဘာလဲဒါလေးဒီမှာဘိုးတော်မှမဆက်မရှိလို့ပြောတာနော်တထုံမှရှိပါတယ်ဆိုတော့ခက်မှာနော်ကျွန်တော်ပွဲတဲဝဲညနေရှိပါတယ်ကျွန်တော်ဟိုနေ့39နဲ့ခက်မှာနော်တဲဝဲပါကျွန်တော်တဲဝဲပါတက်တဲ့နဲ့ကွာကျွန်တော်နဲ့ရဲင်းနဲ့ပါရဲလင်းမိုးနဲ့ပါနော်ချက်ပေါက်နဲ့39နဲ့ပါဗျာနော်ထုံးလုံနဲ့ပါကိုစော်လေးအာစီကရန်ကုန်မှာနှက်နေရဗျာနော်စော်လေးနဲ့နှက်နေပါတယ်11 point ပါဗျာနော်မင်းကထပ်ပြောမင်းကိုဘမ်းမယ်နော်မျိုးမကျော်ဒီကဘမ်းပြောပါဆော်ဒီကနော်ဒီကဒီကပြောပါလေအဲညနေကြရင်နော်တဲဝဲရှိပါလားဗျာနော်ရဲလင်းမိုးနဲ့ကျွန်တော်နဲ့ပါချက်ပေါက်နဲ့39နဲ့ပါနော်ခြေလေးကောင်းပါလားဗျာနော်အဲ့ကိုရတော့တော့အခုဘေးကြီးတောင်စလုံနေပါပြီဒီကိုရတော့ဘေးကြီးယူမလားညနေပွဲဟုတ်ဘယ်ဘက်ယူခြင်းလဲ39ကျွန်တော်အစီကပဲချက်ပေါက်ပဲအေးဟုတ်ပြီ3နှစ်ပြေပါရမှာ
။အလေးလိုလေးပြ။ဟုတ်ပါလား။နောက်ဆုံး။တထုံလာဖို့ရှိတာတထုံကမသိသေးဘူးဗျာနော်။ဒါဆိုကျွန်တော်ဘဘိုးတော့မှာပဲရှိပါတယ်။11 ma 11 ma bia sa bek sai ma 11 point ma bia no ko pi ju ha nyai ye atae le ma pe au no nyai comment ma ji ye nyai kwai 11 ma nyai ye nyama le ma yi sa chi la เย่ညီမလေးเย่ညီမလေးစတော်စင်ဘုံအနီးကကြည့်နေတာဆက်ပြပါမယ်ဒိတ်ကြီးရောစတော်စင်ဟိုဒီဘွာ